Scope Nor di Jaman Datana Pinya Shin to Uphi Pare. Tu di Lu Dui Jung ne Patate. Lina do Tu Twin Yam Yazwagu, Bige Bare. Tu ye, a Dui Koma. Ludari ye, Sin Yedo Kam Yagu, Shakwe Porto Yiha, Ye Ji de Sambo to Kupite Lu Suare. Ludari ye, Sin Yedo Kaha, a Chang Chem Yazwama, Lare Lu Tuga Yung Jige Bare. Eddie Tema, Lu Chin Chin Sasan Yine. Naga to a soying puka mune, de jindiago, chow yun jindu pawin mare. Isambama, soying puka mune, chow yun mugu, the lokai dre pishi amigu, sculptor ye to 20 minale mugu, sunu domi pipare. Soying puka mune, chow yun musaya, ludaru ye a trijum chow, tu ye nene nale mugu, susama. Sculptor ye a soya, soying puka mune, chow yun muduha. Ludamia kanlani yare doka ye tika yem yim yare ma, de kupite lu suware. Ubin doka ne chow yu muti, naga ye maticha ma yiyamu apo, manalu singya, kanzaya jinjang pite lu duga suware. Naga la la miadwa suye mumya, scopnore ye em yema, todo do, suye buga mune chow yu muti, tabawa lu duga suware. Pajang le suro ludamia ha, naga pun yu du de mugu, giwa, matincho naina jang pipare. ဒီလိုမသေးချာမရေရာမှုကလူသားဖြစ်တည်မှုရဲ့မရှိမဖြစ်အင်္ဂါရဲ့တစ်ခုဖြစ်တယ်လို့သူယူဆခဲ့တယ်။စိုးရင်ကြောင်းကြောင်းမှုနဲ့ကြောင်းရင်ချင်းတည်ခြင်းတရားကိုကြောင်းရင်ချင်းကြောင်းဖြစ်တယ်။လူတို့ဒီတရားမှာကိုတည်တယ်လို့သူယုံကြည်တယ်။ဒီလိုမလွဲမရှောင်တာကံကြမ္မာကကြောင်းရင်မှုကိုဖြစ်စေတယ်။တည်ခြင်းဆိုတာဘယ်လိုပုံစံလဲ။တည်ပြီးနောက်ကဘာကြီးကဘယ်လိုပုံစံလဲလူတွေမသိရပါဘူး။ဒီလ
ရဲ့ပူပန်မှုနဲ့ကြောက်ရွံ့မှုတွေကိုနိလန်းများစွာနဲ့ရင်ဆိုင်နိုင်ပါတယ်။အောက်ဖို့ပြပါနိလန်းများပါဝင်သည်။အမှန်တရားကိုလက်ခံပါ။ Scope Narrow ကလူတွေဟာအဖြစ်မှန်ကိုလက်ခံသင့်တယ်လို့ယုံကြည်တယ်။ပြီးတော့တင့်နာကတ်ကိုအပြည့်အဝထိန်းချုပ်နိုင်စွမ်းမရှိဘူးဆိုတာသိထားပါ။လူတွေမသိတာကိုရင်ဆိုင်ဖို့တည်ယူသင့်ပါတယ်။ဒီအခြေအနေတွေကိုရှောင်ရမ်းသူမဟုတ်မြင့်မြင့်စားဒီလိုလှုပ်ခြင်းကလူတွေရဲ့စိတ်ပိုင်းဆိုင်ရာဝင်ထုတ်ဝင်ကိုကိုလုကင်းအောင်ကူညီပေးနိုင်ပါတယ်။စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုကိုရှော့ချပါ။စိုးရိမ်ပူပန်ခြင်းနဲ့ကြောက်ရွံ့ခြင်းများကိုတတရာရစေတဲ့ပညာကိုရှာဖွေပါ။လူသားများသည်ဉာဏ်ပညာကိုရှာဖွေခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတွေကိုရင်ဆိုင်နိုင်တယ်။ဉာဏ်ပညာကလူတွေကိုသူတို့ကိုသူတို့နားလည်အောင်ကူညီပေးနိုင်တယ်လို့သူကယုံကြည်ပါတယ်။မတိကျမရည်ရမှုတွေကိုရင်ဆိုင်ဖို့လူတွေကိုတတရာရစေဖို့ပြင်ဆင်ပါ။တဏိကဗေဒဘာသာရေးနှင့်သိက္ကံစာရဲ့ပညာရဲ့များကိုလေ့လာခြင်းဖြင့်အဖြေများကိုရှာနိုင်ပါလေ။ပြီးတော့ဘဝရဲ့နည်းနည်းတဲ့နားလည်မှုကိုရှာဖွေပါ။ဝါသနာနဲ့စိတ်ဝင်စားမှုများကိုမြင့်တင်ပါ။လူတို့သည်ဝါသနာနဲ့စိတ်ဝင်စားမှုများကိုတည်ထွင်ပြုစုပြုထောင်ခြင်းမိမိကြိုက်တာတစ်ခုခုလုပ်ခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတွေကိုရှော့ချနိုင်တယ်။အနာဂတ်အတွက်စိုးရိမ်ပူပန်မှုနေပါစေနိုင်ပြီးပါတယ်ပြီးတော့ကိုကူကူကိုအိဗေရှိပြီးပျော်ရွှင်စေပါတယ်ခံယူချက်တွေကိုပြောင်းပါလူတွေဟာသူတို့ရဲ့ခံယူချက်တွေကိုပြောင်းလဲခြင်းအဖြစ်စိုးရိမ်ပူပန်မှုတွေနဲ့ကြောက်ရွံ့မှုတွေကိုရှုံ့ပါသွားနိုင်ပါတယ်လူတွေဟာအနာဂတ်ကိုတွေးပူပြီးစိတ်မသက်မသာဖြစ်စေတတ်တယ်လို့သူယုံကြည်တယ်ပြီးတော့ဒီစိုးရိမ်မှုတွေကလူတွေရဲ့စိတ်နေစိတ်ထားနဲ့အတွေးခေါ်တွေကြောင့်ဖြစ်တယ်လို့သူယုံကြည်တယ်မိမိရဲ့တွေးခေါ်ပုံကိုချိန်ညှိခြင်းအပြင်လူတွေဟာသူတို့ရဲ့အနာဂတ်ကိုအမြင်ပြောင်းနိုင်ပါတယ်ပြီးတော့စိုးရိမ်စိတ်နဲ့ကြောက်ရွံ့မှုခံစားချက်တွေကိုရှင်းချနိုင်ပါတယ်အတိတ်ပဲဖန်တီးပါလူတို့သည်အတိတ်ပဲဖန်တီးခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုကိုရင်ဆိုင်နိုင်တယ်လူသားဖြစ်တည်မှုရဲ့အတိတ်ပဲကိုကြိုတင်သတ်မှတ်ထားခြင်းမဟုတ်ဘူးလို့သူကယုံကြည်တယ်ဒါပေမဲ့လူတွေကကိုယ်တိုင်ဖန်တီးတာဖြစ်ပါတယ်မိမိရဲ့ရည်ရွယ်ချက်နဲ့မစ်ရှင်ကိုရှာဖွေခြင်းအပြင်လူတွေကသူတို့ကိုယ်သူတို့အနာဂတ်အတွက်ပိုပြီးအကောင်းမြင်လာနိုင်တယ်။ပြီးတော့စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုခံစားချက်တွေကိုရှင်းချစေပါတယ်။စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုအပေါ်ဆက်ဆံရေးရဲ့တက်ရောက်မှုဆက်ဆံရေးသည်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုအပေါ်ကြီးမားတဲ့တက်ရောက်မှုရှိပါတယ်။လူသားတွေရဲ့လူမှုသဘာဝကလူတွေကိုတခြားသူတွေနဲ့ပေါင်းသင်းဆက်ဆံမှုလိုအပ်တယ်လို့သူယုံကြည်တယ်။ဒီဆက်ဆံရေးပြီးလူသားတို့ရဲ့စိတ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးအတွက်အလွန်အရေးကြီးပါတယ်။တကယ်၍လူတို့ဟာအခြားသူများနဲ့ဆက်ဆံရေးမကောင်းပါကစိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုခံစားချက်များဖြစ်ပေါ်လာပါတယ်။လူချင်းချင်းပေါင်းတဲ့ဆက်ဆံရာမှာပြဿနာများမကြာခဏဖြစ်ပွားလေ့ရှိတတ်ပါတယ်။
ဆက်ဆံရေးမှာပြဿနာများကအတဝါရနဲ့မိမိကိုယ်ကိုလှည့်စားခြင်းစီတို့ခြေရာခံလေးရှိတယ်။လူတွေဟာသူတို့ရဲ့လိုအပ်ချက်နဲ့ဆန္ဒတွေကိုအလွန်ကြောအာရုံစိုက်လာတဲ့အခါသူတပားရဲ့လိုအပ်ချက်တွေကိုလစ်လူရှုလာပြီးပေါင်းတင်ဆက်ဆံရေးအဆင်မပြေဖြစ်လာပါတယ်။အတဝါရသည်လူများကြားတွင်မကျန်းမာတဲ့ဆက်ဆံရေးကိုဦးတည်သွားစေနိုင်တယ်။ထို့ပြင်မိမိကိုယ်ကိုလှည့်စားခြင်းဟာလူအချင်းချင်းဆက်ဆံရေးကိုလည်းထိခိုက်စေနိုင်ပါတယ်။လူတွေကသူတို့ရဲ့အသွင်ပြင်းတဲ့ပုံရိပ်ကိုအယံအာယုံစိုက်လာတဲ့အခါကို့အတွင်းစိတ်နဲ့စစ်မှန်တဲ့ခံစားချက်တွေကိုလစ်လူရှုကမိမိကိုယ်ကိုလှည့်စားခြင်းကဆက်ဆံရေးမှာအရေးကြုံမှုကိုဖြစ်စေနိုင်တယ်။ Stopnor ဒီလူချင်းချင်းပေါင်းတင်ဆက်ဆံရေးပြဿနာများကိုဖြေရှင်းရမှာမိမိကိုယ်တိုင်မှစတင်ဖို့လိုအပ်တယ်လို့ယုံကြည်ပါတယ်။လူတွေဟာသူတို့ရဲ့အတွင်းစိတ်နဲ့စစ်မှန်တဲ့ခံစားချက်တွေကိုယူသားဖို့လိုတယ်လို့သူယုံကြည်တယ်။အခြားသူတွေရဲ့လိုအပ်ချက်များနဲ့ခံစားချက်တွေကိုဂရုပြုရပါတယ်။သူတပားကိုယူသည်လေးစားခြင်းဖြင့်နားလည်ခြင်းနဲ့ပံ့ပိုးပေးခြင်းဖြင့်ကောင်းမွန်သောဆက်ဆံရေးကိုတည်ဆောက်နိုင်ပါတယ်။စိတ်ခံစားမှုဆိုင်ရာကောက်ချက်ချခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုကိုတတ်တာစေပါတယ်။အတူချုပ်ပြောရရင်စကော့ပနာကလူဆက်ဆံရေးပြဿနာများကိုဖြေရှင်းရမှာမိမိကိုယ်တိုင်မှစတင်ဖို့လိုအပ်တယ်လို့ယုံကြည်ခဲ့ပါတယ်။လူတွေဟာသူတို့ရဲ့အတွင်းစိတ်နဲ့စစ်မှန်တဲ့ခံစားချက်တွေကိုယူသားဖို့လိုတယ်လို့သူကယုံကြည်တယ်။တခြားသူတွေရဲ့လိုအပ်ချက်နဲ့ခံစားချက်တွေကိုအာရုံစိုက်ပါ။တပားသူအားလေးလေးစားစားနားလည်ပေးခြင်းဖြင့်ကောင်းမွန်တဲ့ဆက်ဆံရေးကိုတည်ဆောက်နိုင်ပါတယ်။ဒါမှစိုးရိမ်စိတ်နဲ့ကြောက်ရွံ့မှုကိုတတ်တာစေပါတယ်။နောက်ဆုံးအနေနဲ့သဘောပေါက်ဖို့လိုတယ်။ပူပင်သောကားနဲ့ကြောက်ရွံ့မှုတွေလူသားတို့အဖြစ်များတဲ့ပြဿနာတစ်ခုဖြစ်တယ်။ဒီခံစားချက်တွေကိုလူတိုင်းရင်ဆိုင်ရပါတယ်။အဓိကကဒီခံစားချက်တွေကိုမှန်ကန်စွာရင်ဆိုင်ဖို့တင်ယူဖို့ပြီးတော့ကိုယ်အတိတ်ပဲရှိတဲ့ပျော်ရွှင်စရာကောင်းတဲ့ဘဝလမ်းကိုရှာပါ။စကော့နော်ရဲ့အမြင်မှာဘဝရဲ့အတိတ်ပဲဟာစင်ကြယ်တွေးခေါ်ခြင်းနဲ့တွေးခေါ်ခြင်းမှတစ်ဆင့်အမှန်တရားနဲ့ဉာဏ်ပညာကိုရှာဖွေခြင်းမှတည်ရှိပါတယ်။ဒါကြောင့်လူတွေဟာမိမိကိုယ်ကိုစင်ကြင်သုံးသပ်ဖို့အားထုတ်တင်ပါလေ။မိရဲ့ယုံကြည်ချက်တမိုးထားမှုများနဲ့အပြုမူတွေကိုစမ်းစစ်ပါ။ကိုယ့်ဖြစ်တည်မှုနဲ့အတိတ်တွေကိုနားလည်နိုင်ဖို့ဒီလိုစူးစမ်းစင်ကြင်မှုနဲ့တွေးခေါ်မှုမျိုးဟာလူတွေကိုသူတို့ရဲ့ဘဝရဲ့အတိတ်တွေကိုရှာဖွေနိုင်ရုံသာမကစိုးရိမ်ပူပန်မှုတွေနဲ့ကြောက်ရွံ့မှုတွေကြုံရတဲ့အခါတင့်လျော်တဲ့ရင်ဆိုင်ဖြစ်ရှင်နည်းတွေကိုရင်ဆိုင်နိုင်အောင်လဲကူညီပေးနိုင်ပါလေ။ထို့ပြင်စကော့နော်ကလူတို့သည်အတိတ်ပဲဖန်တီးခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတွေကိုလည်းရင်ဆိုင်နိုင်ပါတယ်။ကောင်းတဲ့အရာများနဲ့တန်ဖိုးများကိုလိုက်စားခြင်းဖြင့်ဘဝရဲ့အတိတ်ပဲအစ်စ်အမှန်ကိုရဖို့ကောင်းမွန်တဲ့အရာများနဲ့တန်ဖိုးများကိုလိုက်စားပါ။ထို့ကဲ့သို့သောကောင်းသောအရာများနဲ့တန်ဖိုးများသည်အလတရားအမှန်တရားတရားမျှတမှုချစ်ချင်းခင်မင်မှုစသည်ဖြင့်ဖြစ်နိုင်ပါတယ်။ဤတန်ဖိုးများကိုလိုက်စားခြင်းဖြင့်လူတို့သည်ဘဝရဲ့အတိတ်ပဲအမှန်ကိုရှာဖွေနိုင်ပါတယ်။ဒါမှစိုးရိမ်စိတ်နဲ့ကြောက်ရွံ့မှုကိုတတ်တာစေပါတယ်။စကော့နော်ကလူတွေဟာကောင်းမွန်တဲ့ဆက်ဆံရေးကိုတည်ဆောက်ခြင်းဖြင့်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတို့ကိုရင်ဆိုင်နိုင်တယ်လို့ယုံကြည်ခဲ့ပါတယ်။ဆက်ဆံရေးပြဿနာများကစိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတို့ရဲ့အဓိကအကြောင်းတရားများထဲမှတစ်ခုဖြစ်တယ်လို့ယုံကြည်တယ်။လူတွေဟာသူတို့ရဲ့လိုအပ်ချက်နဲ့ဆန္ဒတွေကိုအလွန်ကြောအာရုံစိုက်လာတဲ့အခါသူတပားရဲ့လိုအပ်ချက်တွေကိုလစ်လူရှုလာနိုင်တယ်။ဒီလိုအတ္တဝါဒတွေကလူများကြားမှာမကျမ်းမာတဲ့ဆက်ဆံရေးကိုအဆင်မပြေဖြစ်လာတယ်။ဒါအပြင်မိမိကိုယ်ကိုလှည့်စားခြင်းကလည်းလူချင်းချင်းဆက်ဆံရေးကိုထိခိုက်စေနိုင်ပါတယ်။လူတွေကသူတို့ရဲ့အသွင်ပြင်းတဲ့ပုံရိပ်ကိုအယံအာယုံစိုက်လာတဲ့အခါကိုယ်အတွင်းစိတ်နဲ့စစ်မှန်တဲ့ခံစားချက်တွေကိုလစ်လူရှုကကိုယ်ကိုယ်ကိုလည်းဖျားခြင်းကလူဆက်ဆံရေးမှာအရေးကြုံမှုဖြစ်စေနိုင်တယ်။စကော့နော်ဒီလူဆက်ဆံရေးပြဿနာများကိုဖြေရှင်းရမှာမိမိကိုယ်တိုင်မှစတင်ရန်လိုအပ်တယ်လို့ယုံကြည်ခဲ့ပါတယ်။လူတွေဟာသူတို့ရဲ့အတွင်းစိတ်နဲ့စစ်မှန်တဲ့ခံစားချက်တွေကိုယူသားဖို့လိုတယ်လို့သူယုံကြည်တယ်။တခြားသူတွေရဲ့လိုအပ်ချက်နဲ့ခံစားချက်တွေကိုဂရုပြုပါ။သူတပားကိုလေးစားခြင်းဖြင့်သူတပားကိုနားလည်သူမြင်မှုလူတို့ဒီကောင်းမွန်တဲ့ဆက်ဆံရေးကိုတည်ဆောက်နိုင်တယ်။ဒါမှစိုးရိမ်စိတ်နဲ့ကြောက်ရွံ့မှုကိုတတ်တာစေပါတယ်။ဒီမီလန်တွေအပြင်စိုးရိမ်ကြောင်းကြောင်းမှုတွေနဲ့ကြောက်ရွံ့မှုတွေကိုရင်ဆိုင်ဖြေရှင်းနိုင်ပါတယ်။စကော့နော်ကလည်းအထူးဖြေရှင်းချက်တရက်ကိုအဆုံးပြုခဲ့ပါသေးတယ်။အဲ့ဒါကတော့အဆုံးမြင်ဖြေရှင်းချက်ပါ။ဒီမီလန်ဟာဘဝအတွက်မျှော်လင့်ချက်များနဲ့မျှော်လင့်ချက်များကိုဆွတ်လွတ်ခြင်းဖြစ်ပါတယ်။ဒါမှစိုးရိမ်စိတ်နဲ့ကြောက်ရွံ့မှုကိုဖယ်ရှားပေးပါတယ်။စကော့နော်ရဲ့အဆိုအရဒီမီလန်ကလူတွေရဲ့ဘဝရဲ့မျှော်လင့်ချက်တွေနဲ့ဝန်ထုပ်ဝန်ပိုးတွေကိုလွမြောက်အောင်နဲ့ဝိညာဉ်ရေးရလွတ်လပ်မှုနဲ့ငြိမ်းချမ်းမှုရရှိဖို့ကူညီပေးနိုင်တယ်လို့ဆိုပါတယ်။
ဒါပေမဲ့ဒီနီလန်းကလူတွေကိုတိမခံနိုင်တဲ့စိတ်နဲ့တနာတက်ခြင်းကိုဥတီသွားစေနိုင်တဲ့အတွက်ဒီနီလန်းကိုအသုံးပြုရမှာဂယုတစိုက်စဉ်းစားသင့်ပါတယ်ရေပူရအနေဖြင့်စကော့ပနီရောတတနာသည်စိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုကိုကင်တွယ်ဖြေရှင်းရန်နီလန်းအမျိုးမျိုးကိုပံ့ပိုးပေးပါတယ်ပိုမိုကျေပြန့်တဲ့ရှူထောင်းကနေပြီးသူ့ရဲ့စိတ်ကူးများဟာလူတွေကိုမိမိတို့ရဲ့ဘဝ၏အတိတ်ပင်နဲ့ရည်ရွယ်ချက်ကိုနားလည်ဖို့နဲ့ကူညီပေးဖို့ရည်ရွယ်ထားခြင်းဖြစ်ပါတယ်ဒါကြောင့်ဝိညာဉ်ရေးရလွတ်လပ်မှုနဲ့ငြိမ်းချမ်းမှုကိုရရှိစေပါတယ်။ခစ်တဲ့လူဖွဲ့စည်းမှစိုးရိမ်ပူပန်မှုနဲ့ကြောက်ရွံ့မှုတို့ဟာလူများစွာအတွက်ပြဿနာတစ်ခုဖြစ်နေစေပါပဲ။စကော့ပနရီရဲ့စိတ်ကူးများကထူးခြားပြီးတန်ဖိုးရှိတဲ့တွေးခေါ်နည်းတွေကိုပံ့ပိုးပေးဆောင်ပါတယ်။စိတ်ခံစားမှုများကိုကင်တွယ်ဖြေရှင်းရမှာ။တင့်လျော်တဲ့နည်းလမ်းများရှာဖွေဖို့လူများကိုကူညီပေးပါတယ်။ပုံမှန်အတိတ်ပဲရှိသောဘဝစီတို့ဦးတည်စေပါတယ်။